မန်ယူနိုင်ငံလေးရှိလို့ရှိရင်ငါးကဒီကိုလေးတဲ့တော့မှဖြစ်ပါတယ်ပထမဦးဆုံးတစ်ချက်ကကြတော့ UC ရဲ့၃လုံးနဲ့ကာထားမဲ့ဆောင်းကြွနေတဲ့ကိုကြီးသိရမှာရဲ့ဒုတိယတစ်ချက်ကကြတော့နီးပြအစ်စ်လေးနဲ့ငါတို့နိုင်လား Oh wow သုံးချက်မြောက်အချက်ကကြတော့အိမ်ဝဲလည်းမနိုင်ဘူးအဝေးခွဲလည်းမနိုင်ဘူးဆိုမနိုင်ဘူး Yeah. ဒီတောင်းလေးကိုဘာကြီးတောင်းလေးလို့ခေါ်သိလား မသိဘူး အာဆင်နယ်ကြီးတောင်းလေးဖြစ်လို့ခေါ်တယ် ဘာလို့ ဖလားမရှိလို့ခေါ်သူကြီးอ่ะ ဒီချက်မြောက်အချက်ကကြတော့တန်းစင်းစုံတွေကငါတို့ကိုနိုင်ချင်တာလားပေါ့နော်အမှတ်လေတွေ့ကြည့်လိုက်ဟိုးဘဝတီတီ6ဆအောက်ဆုံးမှာနောက်ဆုံးငါချက်မြောက်ကကြတော့ကဲဟုတ်ပါပြီငါတို့ကိုနိုင်ပါပြီငါတို့ကိုနိုင်တော့နင်တို့ကဘာဖလားကိုရှူမလဲပြောပေးကြပါဦး 喂不要紧呢တဖလောက်မင်းမလို့ဘွားစင်းနဲ့ရည်စရာလေးတစ်ခေါက်လောက်ပြောရင်ရည်ရရင်ကျွန်တော်ရည်ရရင်2000ပေးမယ်အတင်းနဲ့ချန်ပီယံလိဒီနေ့ရတီလာအဲ့ဒါကြောင့်မို့ငါးကလေးတိတ်မှဖြစ်တဲ့အတွက်ကြောင့်မို့အာဆင်နယ်ဖန်များညီမရဲ့အကောက်လေးစောင့်ကြည့်ပေးထားကြပါပူလေးရှိလို့ရှိရင်စိုက်ကားကိတ်ကိုရိုးမစော်ဘူးအမြောက်နဲ့စော်မယ် ပဝင်းကြီးတိတ်ဆိတ်နေပါလားဟိုဘက်ရက်ွက်တွေတိတ်ဆိတ်နေပါလားအတန်မထွက်ပါလား ကြာကြတဲ့ဒီကိုဆုံးတာနော်ကျူကိုခုတ်ကျူငုတ်ပါမကြကြာကြတဲ့ဒီကိုဆုံးတာဒီလား Oh my god